powder, ginseng tea tree root powder နဲ့ camomile whitening clear cream ဟာဝတ်ချံတင်တဲ့မဲ့ကြောက်တွေကိုပျောက်ကင်းစေပြီးမျက်နှာလေးကိုသဘာဝအသားရေအတိုင်းတိတိတတ်တာဖြူပွေးနှူးညံ့ချမှုစေမှာဖြစ်ပါတယ်။ခရီးအောင်ရောက်ကြည်အင်းနဲ့ဘီကိုလည်းကာဝယ်ပေးပါတယ်။ camomile whitening clear cream ဘူလေကြီးများနေတဲ့ရွာပေါ့။စကားလေးကအကြည်တော်ရဲ့ဝတ္ထု။ဒါတာကိုပေါ့။အညောင်းကမမောင်ညီညီပါမကိုညောင်မော့ဟိုဒီကြားလဲကျွန်တော်ဝတ်ထုဖတ်ဘူးလေဗျကြားလာပြီတော်တော်ကောင်းပါလေစက်ကလေးကပြီးတော့ရွေးချယ်တဲ့ location တွေကလည်းကောင်းလားတဲ့ဒီရွာမှာရှိတဲ့လူတွေရဲ့ဖော်ပြမှုလေးကလည်းချစ်စရာတရောရတလေးလေးပေါ့ကောင်းမှာအဆင်ပြေပါတယ်ဟိုကျွန်တော်တရားလုံးရဲ့ခိုင်းဘက်ပေါ့နော်ခိုင်းမဲ့သူများခိုင်းတာကိုလောက်ရတာပေါ့တော်တော်ဆက်ဆက်ပါတယ်ပေါ့အဟမ်းဟိုတဲ့ရင်ဒီပူဒီလေးအဲ့လိုပုံတော့တော့မှဇညုံးလေးရောက်ပါထပ်ပြီးတော့ဟိုဒီအယုတ်ပြန်ထည့်လိုက်တော့အသက်ပူဝင်သွားတော့ညကိုပေါက်ကရိုက်တာလေးလည်းစီးဆက်ပါတယ်ကောင်းပါဟိုညဒိန်းတော်နဲ့ဓာတ်ပုံရိုက်ခြင်းလို့ဆိုပြီးတော့နေပြည်တော်ကဘုံကြီးတောင်ရောက်လာညကိုပိတ်တက်ကတော့တနိုင်ငံလုံးရှိပါတယ်အားပေးကြပါတယ်ချစ်ကြပါတယ်စိတ်မကောင်းတာရှိရင်လည်းအားပေးကြနေမကောင်းတာရှိရင်လည်းအားပေးကြပါတယ်ကောင်းလုံးကောင်းပါဇံမှာကြတော့ location ကဒီလိုယူအားကားဆိုမရှိတော့ဘူးလေ။တန်နေတနေရလွယ်လို့ပမာရှိလို့။နေထွက်ရိုက်တော့တောတဘာဝအစ်စ်တွေရတာပေါ့နော်။ဒါတော့မှယူအားတိုင်းယူအားတိုင်းအားလုံးကနေတိုင်းနေတိုင်းကတိုးတက်ကုန်ကြတော့ဓာတ်ကြိုးတွေလွတ်အောင်မနေဘူးရိုက်နေရတယ်ဆိုတော့ခက်တယ်ဖြစ်ကုန်။ဟိုတမီတာကတော့ဒီ message ပေးနေတာတော့အလွန်တရာမှယူသားတဲ့အန်တော်သူတောင်သားတွေအကွက်ချကြကြလေးနဲ့ချပြီးတော့လှုပ်ရှားသွားတာပေါ့။အဲ့ပညာပေးလေးပေါ့တော့မဖြစ်အောင်ဆိုရမယ်။အော်မကျွန်တော်ဝတ္ထုလည်းပတ်ပြီးတော်တော်ကောင်းမှဒီဇက်ကလေးကကိုစာမီးနဲ့လည်းရှိသေးတယ်။ကိုဇော်နဲ့ရှိရဲ့ရာဇဝင်ကိုနဲ့ရှိတယ်။ကိုခင်းလိုင်းဒရိုက်တာလုတ်ပြီးရိုက်မဲ့ကားရှိတယ်။ကားရရရှိပါဦးက။မိုက်တဲ့သူ့ကားလေးကဇလန်းလေးကဆန်းဆန်းလေးကတော်တော်ကောင်းပါ။ဇက်ညုံးတော့မရသေးဘူး။မရတော့တိတ်အတိကြတော့မင်းသူကတော့ကိုတငချင်းဆိုတော့နည်းနည်းပါးပါးပြောပြရတော့ပဲရှိရဲ့။ကြားကားတာပဲကျွန်တော်တစ်နှစ်ကိုပွဲ၄50ကားတယ်။ဒါမဲ့မတင်တာကတော့တခါလေမတင်ငါယူမဟုတ်လဲဆိုတော့တို့ကလူရှင်တော်ဆိုပြက်လုံးနှစ်တိုင်းထွက်နေတဲ့လူတွေမဟုတ်ပြက်လုံးတကွင်စာကိုတစ်နှစ်စာလုံးဥမာဒီမှာကရင်လည်းဒီပြက်လုံးပဲမော်လမြိုင်ကလည်းဒီပဲမန္တလေးကလည်းဒီပြက်လုံးဒီပြက်လုံးတို့တစ်နှစ်စာအတွက်စီစဉ်ပြီးသားကိုနှစ်ကွင်စာလောက်ပဲစီစဉ်ထားတာကိုနှစ်ညစာလောက်ပေါ့အဲ့တော့ကြောင့်ဟိုတချို့ကြောင့်ထက်တယ်လို့ပြောမှဆိုတော့မတင်ငါယူလို့ပါဘူးပဲကတာတော့တော်တော်ကားအနုပညာဒါနဲ့ဓမင်းစားလာတာကိုမိပါတွေအစပေါ့အဲ့တော့အနုပညာပုံမှာထားတာကတော့အနုပညာဆိုကိုယ့်ရဲ့ကျေးဇူးရှင်လို့ပဲသတ်မှတ်ထားတယ်လေကိုမိပါတွေအစအနုပညာသမားတွေကိုခံရက်ကတော့ပိဋကအားပေးတဲ့အထိတက်စွမ်းသမားတော့လှုပ်ဆောင်သွားမယ်လို့ခံရတာပါအဲ့ဒါသူတို့မဲဆူကြရလို့တော့ပြောတာပဲဟိုနေရာတော့လို့လို့လို့ဘလို့လို့မှမသိဘူးလေဖေဆုံ Facebook စာမျက်နှာပေါ်တော့စာဆောင်တွေထဲမှာအဲ့လိုကိုယ်တွေပုံတွေပါလာတော့ကျွန်တော်သတင်းစာနဲ့တရားဝင်လုပ်လိုက်တာကျွန်တော်လည်းလုံတော့လည်းမသိဘူးလေကျွန်တော်မှမသိခဲ့တာကြိုက်တဲ့လူအမေကြီးကျွန်တော်သိပါတယ်ဆိုရင်ကျွန်တော်ရှင်းမင်းမယ်ဟိုတိုင်းလည်းမသိဘူးသူတို့အားလုံးဖြစ်ကြမှာပြဿနာဖြစ်မှသိတဲ့အတွက်အဲ့တော့ကြောင့်သမီးကိုလည်းသူနဲ့ပတ်သက်ပြီးကျွန်တော်လည်းမဆိုင်ဘူးလို့ကျွန်တော်တခါသတင်းစာနဲ့ထည့်ပလိုက်တယ်သူကျွန်တော်ဖုန်းမဆက်တာသူဖုန်းနဲ့မကင်တော့တာတော့တော်တော်ကြာနေတယ်ဟိုတော့တခါလေးတတိယပေါ့ဒါပါပဲသူမဟုတ်တာမလုပ်တဲ့အတွက်ကျွန်တော်တိတာတာလေဘာလို့လဲဆိုတော့သူတို့တောင်မှကျွန်တော်အိမ်ခေါ်ပြီးတော့တခါတယ်အဲ့ဒီမိမနဲ့ပတ်သက်ပြီးအိမ်ခေါ်ပြီးတော့မလက်မထိုးပေးတာတာပဲအဲ့ထွက်ပြေးသွားတဲ့ကောင်မနဲ့ပတ်သက်ပြီးတော့အဲ့ဒီတော့သူတို့ကသူတို့ရှင်းကြပေါ့ဖြစ်တော့လေအမှုဆိုတာတော့ဖြစ်ကြရင်းဆိုင်ကြပေါ့ဒါတော့